ကျစောတော့မိတ်ဆွေများအားလုံးမင်္ဂလာပါကျွန်တော်တို့ letter E လေးရဲ့ short vowel sound တရတန်အတူအတန်လေးရောမိတ်ဆွေတို့ဖတ်တတ်ပြီလားဒီသင်္ကေတလေးဒါလေးကသင်္ကေတလေးဖြစ်ပါတယ်အရှိသင်ခန်းစာတွေကိုလေ့လာခဲ့တဲ့မိတ်ဆွေတွေဆိုရင်မှတ်မိပါမယ်ဒီသင်္ကေတလေးကိုတွေ့ရဆိုရင်ကျွန်တော်တို့ဘယ်လိုအတန်ထွက်မလဲအဲ့ဒီအတန်ဖြစ်ပါတယ်ဒါလေးကမိတ်ဆွေတို့မှတ်ထားပါနော်ကျွန်တော်တို့ letter E ရဲ့ small letter လေးရေးထားတဲ့ပုံစံနဲ့တူပါတယ်ဒါလေးကသင်္ကေတဖြစ်ပါတယ်ဒါလေးရဲ့သင်္ကေတလေးဆိုရင် letter E လေးရဲ့ short vowel sound တရတန်အတူသင်္ကေတဖြစ်ပါတယ် okay ဒါဆိုရင်ဘယ်လိုထွက်မလဲဒီသင်္ကေတလေးကိုတွေ့ရင်okay ဒါဆိုရင်ကျွန်တော်တို့ကဒီသင်္ကေတလေးကိုတွေ့ရင်အဲ့ဒီအတန်ထွက်တတ်ပြီဆိုရင် we see လို့ခေါ်တဲ့ consonant vowel consonant အဲ့လိုနော် letters လေး၃လုံးပါတယ်စကားလုံးလေးတွေပေါ့စကားလုံးလေးတွေမှာဆိုရင်အများစုဒီကျွန်တော်တို့ဂျားထဲမှာအလယ်မှာ short vowel sound နော် e လေးရဲ့အတန်ထွက်ပါတယ် okay နော်ဒါဆိုရင်ကျွန်တော်တို့တစ်လုံးလောက်ကိုလေ့ကျင့်ကြည့်အောင်ကဲဒီတစ်ခေါက်တော့ဒီလေးနဲ့လေ့ကျင့်ကြည့်မယ်မိတ်ဆွေတို့ကလေ့ကျင့်တဲ့ခါကျအပေါ်ကနေစပြီးတော့ပေါင်းပြီးတော့လေ့ကျင့်ကြည့်ပေါ့ဒီလေးရဲ့အတန်လေးနဲ့ဓာလေးနဲ့ကြံတဲ့ consonant တွေနဲ့ပေါင်းပြီးတော့ကျွန်တော်တို့လေ့ကျင့်ကြည့်ပါမယ်မိတ်ဆွေတို့လည်းလိုက်ပြီးတော့လေ့ကျင့်ကြည့်ပါ d a b deb d e k dek d e d dead d e g deg d e k dek d e des d e t dead d e des okay နော်ဘာတန်လေးလဲ e လေးရဲ့ short vowel sound သင်္ကေတလေးဖြစ်ပါတယ်ထွက်လိုက်တော့အစရှိတဲ့ဖြစ်ဒီသရတန်လေးနဲ့ consonant တန်လေးနဲ့မိတ်ဆွေတို့ပေါင်းထွက်ပြီးတော့လေ့ကျင့်လို့ရပါတယ်ကျွန်တော်တို့ဒီသင်ခန်းစာလေးတွေဒီအတန်သင်ခန်းစာလေးတွေဖြစ်တဲ့အတွက်ကြောင့်မလို့စကားလုံးတွေလိုက်မရှာပါနဲ့နော်စကားလုံးတွေတွေ့ရင်အတန်ထွက်တတ်အောင်လို့ကျွန်တော်တို့လေ့ကျင့်နေကြခြင်းဖြစ်ပါတယ်အားလုံးပဲလေ့ကျင့်ကြပါနောက်သင်ခန်းစာလေးတွေမှာပြန်ပြီးတော့တွေ့ကြပါမယ်အားပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်